အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒါ Coolest ကနေပြန်လဲကြိုဆိုပါရစေဒါ MCG ရဲ့ model new model အသစ်လေးထွက်လာတယ်ပေါ့နော်ဘယ်ဒါ unboxing လေးလုပ်မှာဖြစ်ပါတယ်အဲ့တော့ဒါ MCG ရဲ့အသစ်ထွက်ရှိလာတဲ့ brand new model ပေါ့နော်အဲ့ကောင်လေးကိုတစ်ချက်ကြည့်အောင်ပေါ့โอเคဒါဆိုရင်ဒါသူ့စီမှာပါကင်ထုတ်ပိုးလာတဲ့ပုံစံဖြစ်ပါတယ်ဒါလေးနားဖယ်ထားလိုက်remove ဒီပုံစံလေးဖြစ်မယ်ဒါပြီးမှဖောက်မယ်ပေါ့နော်โอเคဒါဆိုရင်ဒါသူ့ရဲ့ထုတ်ပိုးလာမယ့်ပုံစံဖြစ်ပါတယ်တစ်ချက်လောက်လက်ကြည့်တာပေါ့နော်new model လေးကဘယ်လိုပုံစံဖြစ်မလဲပေါ့ MCG ရဲ့ပရိသတ်တွေလည်းရှိတယ်ဆိုရင်တော့ဒီဗီဒီယိုကကြည့်ရမယ့်ဗီဒီယိုဖြစ်ပါတယ် Okay ဟို design လေးကတော့လာပါတယ်သူရဲ့ design လေးတွေကိုဒီမျိုးလေးတွေကပ်ပေးထားတယ် Okay ဒါ MCG ဖြစ်ပါတယ် inverter type ပေါ့နော်ကျွန်တော်အခုဖောက်ပေးထားတာကတော့ဒါ inverter type ဖြစ်တယ် MCG ရဲ့ inverter type ပါသူ့ရဲ့ cover တွေဆိုရင်ဒီလိုလေးလာမယ် design ဘိုင်းလေးပေါ့နော် fin ကတော့ကျွန်တော် go fin နဲ့ပဲလာမယ်ဒီပုံစံလေးပါဘာနဲ့တောင်တော့တူလဲ Okay ဆွင်းရတော့ကျွန်တော်တို့ဒါပုံမှန်အတိုင်းပါနေကြပဲဘယ်ညာဆွင်းပါမယ်ပေါ်အောက်ပါမယ်ပေါ့နော်ဘယ်ညာပေါ်ဆွင်းရတော့ 4 way ဆွင်းမဲလာမယ် Okay ဒါဆိုရင်ဒါ MCG ရဲ့အင်လို့ပုံလေးဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီကောင်ကတော့R32 gas နဲ့ပဲလာမယ်ပြီးရင်သူ့ရဲ့ ampere ဘယ်လောက်ရှိမလဲဆိုရင်ဒါအောက်တုံးမှာပဲကြည့်ရမှာဒီမှာအင်လုံးမှာမပါသေးဘူး okay အဲဆိုရင်အင်လုံးလေးကိုကျွန်တော်တို့ခဏသိမ်းမယ်အောက်တုံးလေးကိုတစ်ချက်ဖောက်တယ်okay ရောက်ပြီMCG inverter new model ဒါကတော့သူ့ရဲ့ auto unit ဖြစ်ပါတယ် auto unit design ဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒါက auto unit ကိုကျွန်တော်အတွင်းပိုင်းလေးပြပေးမှာဖြစ်ပါတယ်ပထမကတော့ဒါသူ့ရဲ့ design ပိုင်းလေးကြည့်ပြီးဆိုတော့ဒီမှာဆိုရင်ဒါသူ့ရဲ့ auto unit design ဖြစ်ပါတယ် fin တွေကတော့လုံးဝ go fin နဲ့ပဲလာမယ်ပြီးရင် coil ကတော့တစ်ချက်တည်းပဲဒီမှာဆိုရင် fan motor ကလည်း AC ပဲဖြစ်မယ် DC motor မဟုတ်ဘူးပြီးရင်ဒါသူ့ရဲ့ auto circuit ဖြစ်မယ် compressor ကတော့ဒါကျွန်တော်တို့GMCC ကိုပဲသုံးထားမှာပေါ့နော် GMCC ကတော့နာမည်ကြီးပါပဲ air con တော်များသုံးတယ်နောက်တစ်ခုကဒါသူ့ရဲ့ circuit ဖြစ်ပါတယ် R32 gas ကိုသုံးမယ်ပြီးရင်သူ့ရဲ့တစ်စုံလုံးရဲ့အသုံးပြုမဲ့ဝက်ကကျွန်တော်တို့ဒါ830ဝက်လောက်ပဲသုံးမယ် ampere ဆိုရင်လည်းဒါ full load ကိုမှ 3.7 လောက်ပဲသွားမယ် 3.7 ဆိုတော့ပြီးရင် inverter type ဖြစ်တဲ့အတွက်အခန်း A လာပြီဆိုတာနဲ့ကျွန်တော်တို့ဒါ 2.1 တို့ 2.5 တို့အဲ့လိုမျိုးပေါ့နော်သူအခန်း A ချိန်လိုက်temperature ကို A လာပြီဆိုတာနဲ့သူ compressor ရဲ့ speed ကို control လုပ်မယ်ပေါ့ဗျာဒါတော့ inverter type ရဲ့သဘောတဘာဝအတိုင်းပေါ့ Okay ဟုတ်ပြီဒါဆိုရင် watt အနေနဲ့ဆိုရင်လည်းကျွန်တော်မြင်တော်တော်လေးနည်းတာတွေ့ရတယ် watt လေးတွေဆိုရင်တော့တကောင်မှ830 watt လောက်ပဲစားမယ်ပေါ့နော်မီတာစားတော့သက်သာမဲ့သဘောရှိပါတယ်ဟုတ်ပြီအဲ့ဒါဆိုရင်ဒါသူ့ရဲ့ remove လေးဆိုရင်လည်းဒီထဲမှာပါမယ်ဒီပုံစံလေးတွေပေါ့နော်ဒါ MCG ရဲ့ remove ဖြစ်ပါတယ် Okay flare net လေးတွေဒီထဲမှာပဲထည့်ပေးထားတယ်ဒါ remove အထိုင်ဖြစ်မယ်နောက်တစ်ခုကဒါ installation လုပ်ဖို့အတွက်ဆိုရင်တော့ရေကြပိုက်တွေပါမယ်ဝါယာကြိုးထည့်ပေးထားတယ်ပြီးရင်ပတ်တိတ်လေးတွေပါမယ်ဒါလေးကတော့အဆင်ပြေတယ်ကျွန်တော်တက်ဆင်ပေးတဲ့သူလည်းအဆင်ပြေရပါတော့ Okay အဲ့ဒါဆိုရင်ဒါသူ့ရဲ့ indoor unit လေးနဲ့တွဲပြီးတော့ကြည့်မယ်ဒီပုံစံလေးဖြစ်သွားမှာပေါ့ဗျာဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီ MCG ရဲ့ new model လေးတွေတက်ဆင် BC ဆိုရင်ဘယ်လောက်ဖြစ်မလဲဆိုရင် inverter type ကကျွန်တော်တို့320နဲ့5000မှာ 1HP ကိုတက်ဆင် BC စေဘာတွေပါဝင်လဲဆိုရင် frame တွေပါမယ် safe cut တွေပါမယ်ရေကြပိုက်တွေပါမယ်တက်ဆင်ကားတွေပါဝင်မယ်ပေါ့နော်ဟိုမြို့နယ်ကတော့ရန်ကုန်မြို့ထဲမှာဖြစ်ပါတယ်ကျွန်တော်တို့ရန်ကုန်မြို့နဲ့နိုင်ငယ်အလောင်းဝေးတဲ့မြို့နယ်ဆိုတော့ကားကပေးရပါတယ်နောက်တစ်ခုကတကောင်ဝဲဆိုလို့ရှိရင်တော့တက်ဆင် BC မှာကျွန်တော်22သိန်း BC ဖြစ်ပါတယ်ဒီ new model မှာကျွန်တော်တို့ဒါ made in China ပဲဖြစ်ပါတယ် Thailand မဟုတ်ပါဘူး
MCG ရဲ့ Thailand series ရဲ့တက်တက်ရှိပါတယ်သူက Thailand series ရဲ့လည်းတက်တက်တရုတ် Made in PRC series ရဲ့လည်းတက်တက်ပေါ့နော်series 2မျိုးလာပါတယ်ပြီးရိုးရိုးနိုင်ဘာတာဆိုရင်18သိန်း5000တကောင်ကိုစင် PC 18သိန်း5000ဖြစ်ပါတယ်တကောင်ဝဲဆိုရင်19သိန်း5000ပေါ့နော်နောက်တစ်ခုကကျွန်တော်စီမှာဒါအရေးကြ plan တွေလည်းရပါတယ်ဥစ္စာအများကြီးမသုံးညင်ဘူး quality လည်းကောင်းကောင်းလေးသုံးညင်တယ်ဆိုရင်ဒါ MCG ရွေးလို့ရတယ်โอเคအဲ့ဒါဆိုရင်MCG လေးတွေလည်းကျွန်တော်တို့စီမှာ Coolest Aircon Special လေးမှာဒါအားပေးလို့ရပါတယ်ခင်ဗျာ MCG ရဲ့ fan လေးဆိုရင်လည်းဒါကြိုက်တွေ့မယ်လို့မျှော်လင့်ပါတယ်โอเคဒါဆိုရင်ကျွန်တော်တို့နောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆောင်တွေ့ပါမှာခင်ဗျာ Aircon တက်ဆင်ခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့လိပ်စာလေးပြောပြပါမယ်ကမာရွေးမြို့နယ်မှာရှိတယ်မြန်မာတင်မော်ချင်းဝန်ထမ်းအရာထဲမှာတည်ရှိပါတယ်ဘင်းအောင်လမ်းမကြီးပေါ်မှာကမာရွေးတင်မော်ချင်းမှတ်တိုင်အနီးမှာတည်ရှိပါတယ်ဆက်သွယ်ရမယ့်ဖုန်းနံပါတ်တွေဆိုရင်ဒါ39959595959590တို့ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာโอเคနောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့အောင်ခင်ဗျာကျေးဇူးတင်ပါတယ်